Hello, welcome to the Cafe channel. Life was struggling and surviving really, no? I only hope you're getting up your body. Wama ye don't valuable. Go ye don't canario below your family, below your family. A chow yari, Messi Loy. Sazaya Taipanio. Wow, below and the long level. ဘာလို့လဲဆိုအရေးကြီးတဲ့အရာတွေကိုတိတိကျကျလုံးမှတာဝါမအောင်မြင်နိုင်ဘူးဆိုတော့မရှုံးနိုင်ဘူးလို့ကျွန်တော်ယုံတာပဲ life ဆိုတာ struggle နဲ့ survival ပဲလေနော်တက်မရှိလက်ထိုးလောက်အောင်ပါဘာမှစောက်ဖို့တွေလုပ်ပြီးနှုတ်နေလို့မရဘူးအဲ့တော့ကိုသွားခြင်းနဲ့ life ကိုသွားခြင်းနဲ့ပန်းနိုင်အောင်ပြင်ဆင်ရမှာပဲဘာလို့လဲဘသူကကိုယ့်ဘောကောင်းနေမကောင်းဘူးဆိုတာသိဖို့ပဲထားပြီးလိုက်ခံစားမနေငကဲသွားရင်ငဆွေပေါ်မှာပဲဒါရီတော့ပြဿနာဆိုမသိမချေတွေးကြုံရမယ်ပေါ်တာတွေပဲပြဿနာဆိုတဲ့ပေါ်တာနဲ့အတက်နိုင်ဆုံးမတွေးကျင်တာလေလူတဘာဝဖြစ်တယ်ကျွန်တော်ထိုင်းနိုင်ငံနယ်စပ်မြို့ရောက်တဲ့နေရာစားပွားကြောင်နည်းနည်းနားလေလိုက်ကျွန်တော်တို့လိုရန်ကုန်မြို့ပြမှာကြီးတဲ့လူငယ်ကျွန်တော်တို့နေထိုင်မှုတွေကျွန်တော်တို့အားနာမှုတွေကျွန်တော်တို့ရဲ့အစသာရရအားလုံးကဒီမှာသုံးဝင်မယ်လုံးဝအရွှေ့စရာခင်းတဲ့လူတွေနဲ့ပဲအဆင်ပြေရနေရတော့ကျွန်တော်သိသွားတယ်ကျွန်တော်နာမှာရှိတဲ့ပြီးကျဲတချို့ကျွန်တော်တိုင်ပတ်နေတဲ့ကုညီပေးရဲ့လူတွေကလွဲလို့ဒီ pocket သွင်းနေတဲ့အချိန်ကြီးတော့ကျွန်တော်တိုင်ပတ်နေသေးပဲအကြောင်းတရားအကျိုးတရားအမျိုးမျိုးနဲ့ကျင့်လဲလူဘဝအကြောင်းသိလာပါတယ်လူမှုရေးအကြောင်းတွေပြောပြီးကျွန်တော်တို့သင်ခဲ့တဲ့ပညာတွေကဒီနယ်သက်မြို့မှာပေါင်းမဝင်ပါဘူးတရားမဝင်ရွှေ့ပြောင်းအလုပ်သမားဘဝတွေစီဒီယန်သမားတွေဘဝတွေအားလုံးဟာစားနေပြန်စားကြတော့တက်တရားလေးမနေရသလိုစောက်ပြဿနာမှုတရားလေးကိုရတာကျွန်တော်တို့ဘွားတွေကတာယာမှုတွေမလာပဲအခုချိန်ဒီစောက်ပြဿနာတွေတစ်ခုပြီးတစ်ခုတန်းစီပြီးလာနေရပဲအားနိုင်ခါပါပုတ်တယ်ဆိုစကားမဲဆောက်အောင်အတိအကျရှိရဲ့စကားသွားလာဖြစ်တယ်ရွှေ့ပြောင်းအောင်ပဲလာ political ကြောက်ပဲအားလုံးဟာမြန်မာနိုင်ငံသားဆိုတဲ့အတိရင်ကျေးတဲ့ community ခုကိုဒီလုံနိုင်ဘယ်ရောက်ရွှေရလူရဝဲမှာညီကြီးလက်ခတ်မလွဲပဲလက်တွေ့မှာတော့ကျွန်တော်တို့ချင်းချင်းသူတို့နိုင်ငံသားတွေကိုအားကိုးပြီးသူတို့ဘာသာစကားလဲဝဲပြောတတ်တဲ့ကောင်တွေကသူတို့ရဲ့အာဏာပိုင်တွေကိုဘယ်လိုမျိုးမတရားနည်းနဲ့ပတ်စံရှာလို့ရမလဲဆိုပြောပြီးခွင်ဖြစ်နေတယ်ကျွန်တော်တို့နိုင်ငံသားတွေရတယ်ကျိုးတိုင်းပြည်ရဲ့အခြေအနေကြောင့်ဒီဘက်မှာခဏလာခုန်နေတဲ့အချိန်မှာကျွန်တော်တို့ဟာတမင်မွေးကြားဆိုင်ဖြစ်နေကြတမင်မွေးကြားဆိုင်ဖြစ်စေကိုပုံမှန်ဖြစ်စေလို့သဘောထားနေတယ်ညနောက်မျိုးဆက်ဟာလူတယောက်ရဲ့တံမိုးထားခြင်းမခံရပါလေအသေးကြပဲလူကြီးမင်းတို့ချက်တော့ရတွေးကြည့်ပါဦးမှားနေတာကိုပြင်ပြီးမဲ့လူအဖွဲ့အစည်းတိဆောက်ရင်အိမ်ပြန်ရမယ့်နေ့တွေကိုစောင့်မျှော်သေးပါလို့ဟစ်အော်ကျင်တော့တာပဲနောက်ပိုင်းမှာလည်းကျွန်တော်ဘာပြောမလို့ချက်လောက်နားထောင်ပေးပါခင်ဗျာ